မျက်တဲ့အမျိုးသမီးတေးကြရဲ့အိမ်တော်မကြတော့ဘူး။ရှင်လောက်ကြည့်တော့မှာ။ကျူကမမီလောက်ဖို့အတွက်စ조사နေကြရဲ့ထက်မြက်တဲ့အမျိုးသမီးတွေပါ။လောက်ကြည့်တော့မှာ။ဟိုအိမ်တော်တောင်းဝင်ယူနိုင်အောင်လို့ဆက်ဆံရှာနေကြတာပေါ့။အိမ်တော်ဦးစီးတောင်းဝင်ယူဖို့ဆိုတော့ဒါကတော့ကျွန်တော်တို့ service company ဆိုတော့ပုံမှန်နဲ့ပေါ့နော်program ထုတ်လုပ်တဲ့ဟာကိုတင်ပြထုတ်လုပ်တဲ့ဟာတွေ production management နဲ့ service management လုပ်ပေးတဲ့ company လေးပါဟုတ်ကဲ့ကိုတငယ်ချင်းစီးပွားရေးလုပ်ရဲဆိုတာဘယ်လုပ်ငန်းမဲ့လုပ်လို့အားပေးရမယ်လीဒါဝမ်းသာရဲအမျိုးသမီးတူကြီးကအဲဒါအလုံးက empower woman ပေါ့နော်ကိုကိုကိုရက်တည်နိုင်တဲ့အမျိုးသမီးရဲ့အတွက်ထက်ကတော့ congratulation ပါဆက်ပြီးတော့လည်းအမြဲစူးစမ်းရက်တည်နေရဲ့အမျိုးသမီးရဲ့အတွက်လည်း congratulation ပါအတွက်ရှင်ပါရဲ့ဟုတ်ကဲ့ထောက်လို့ရည်ရတော့ဒီမှာစပူပင်းနဲ့လုပ်သွားတယ်ဆိုတော့သူကလုပ်ငန်းတွေအများကြီးတော့ထပ်ဘလိုလေးမြင်လဲပေါ့နော်အဲ့ဒါကောင်းတယ်လေးလောက်ရမယ်ထမြက်တဲ့အမျိုးသမီးတေးကြရဲ့အိမ်တော်မကြတော့ဘူးတခါတည်းတော့တခါတည်းပြောပြလိုက်တာနော်ပြောပြလိုက်တာဒါအရင်ချစ်အရင်ချစ်တော့ယူမှာပေါ့လေနော်ဟိုအုံနောက်နဲ့စဉ်းစားပြီးတော့ယူစီရမလို့တော့နှုံးသားနဲ့စဉ်းစားပြီးတော့ပဲယူရမှာကိုရီးယားရှင်လောက်ကျွေးတော့မှာကျူကမမီလောက်ဖို့အတွက်စူးစမ်းနေကြရဲ့ထမြက်တဲ့အမျိုးသမီးတွေပါလောက်ကျွေးတော့မှာဟိုအိမ်တော်တောင်းဝင်ယူနိုင်အောင်လို့ငါတို့ဆက်ရှာနေကြတာပေါ့အိမ်တော်ဦးစီးတောင်းဝင်ယူဖို့ဆိုတာမြောင်ကိုသူကဟို congrat ပြောတယ်သူကစီးပွားရေးတောင်းချမ်းတာနေ့တစ်နေ့ရောင်းတယ်ဖုန်းတွေရောင်းတယ်ကားတွေရောင်းတယ်သူရောင်းတယ်သူကခုတ်တာနော်သူနဲ့ကားရတဲ့အချိန်မှာလေသူဘလိုတွေလေးနေရောညရောမအိတ်မနေဘူးဘလိုတွေခုတ်ပြီးတော့သူရိုက်ခဲ့တာဆိုတာလေပတ်စံရှာရတယ်မှာသူမမေ့ဘူးသူကဒါကသူကရှာမယ်လေတင်ထားလဲနေရှာလို့ပြောပြမိရဲ့ပြားရသူတို့လေအိမ်ကလေဘာလို့ပဲဟုတ်လားဘာမှမဖြစ်မှာဩအဓိကတော့ဟိုဘယ်လိုပြောမလဲအများအတွက်ပါအတားအကြတဲ့ brighter အရေးကြီးပါ။အရာအတွက်ပါပဲ။အဓိကတော့ကိုယ့်တကူစာအတွက်ဆိုလို့ရှိရင်ခဏကွတေးလေးကွယ်။ဘာမှစားစရာမလိုတဲ့ကိစ္စတွေမှာတဝက်စာဆိုလည်းတကိုက်တော့မကုန်နဲ့။ကိုယ့်အတွက်မဟုတ်ပါဘူးအဓိကလေ။ကိုယ့်အာကိုနေတဲ့သူတွေချစ်ခင်တဲ့သူတွေကိုယ့်မှာမေတ္တာရှိတဲ့သူတွေမတောင့်မတမကြမကြမျက်ရည်တစ်ပေါက်ချစ်တစ်ဆက်မကြအောင်ကိုအရာအလုံးရှုကတ်မှမီလှုပ်ချင်လွန်းလွန်း။ရှူဂါဒေါက်တာလည်းလုပ်ချင်တော့လို့ကိုအမေရောဖေးရောအဲအားအကြောင်းရှာနေရပါရှင်အားမရပါရောလုံးပါလားဟုတ်လို့ရလားအမ်းပါဝဲလုံးတော့အရင်ပမန်းနဲ့နော်ပမန်းနဲ့လေအဲချိန်မကြအောင်ရှာရတယ်ဆိုတော့ကိုချစ်တဲ့ကိုမိသားစုကိုတငယ်ချင်းကိုချစ်ရတဲ့သူတွေအတွက်ဆိုလို့ရှင်တော့ကိုကတော့ပြောကောင်းတယ်နော်ဟုတ်ကဲ့ကိုလည်းမတည့်ဘူးစကလုံးကတော့ဘယ်လိုလဲဆိုတော့နော်ကိုကအမ်းနဲ့ဆိုတာကြတော့ဘယ်လိုပြောမလဲတကွခုညှော်လင့်ပြီးတော့အေးလိုချင်တဲ့အရာတကွအတွက်သူကပေးဆက်မှန်းနဲ့မှန်းနဲ့ကိုဘေးနားမှာနေအောင်ကိုကိုချစ်အောင်ပေးတာဆိုတော့ဒါပေမဲ့စင်တင်တော့ပေးရတဲ့ချက်မှာမဟုတ်တာပေးရချက်မှာမဟုတ်တာပေးတဲ့ဟာလေးကိုပဲချက်မှာလေးပေးတဲ့လူကြီးကိုချက်ဖို့နော်အဲ့တော့အမ်းနဲ့ဆိုတဲ့စကလုံးတော့ကိုရီးယားမသုံးချင်ဘူးခုနကပြောသလိုပေးဆက်ပါအေးဆက်မှာကိုယ့်ချစ်တဲ့သူတွေကိုယ့်အမြဲလိုအပ်နေတဲ့သူတွေကိုရှိမှဖြစ်မယ်ဆိုတဲ့သူတွေအတွက်ပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့မေတ္တာတွေပေးတာမေတ္တာရဲ့နောက်မှာစေတနာတွေပါလာတာကိုခေါ်တာဒါစင်ဆိုလဲဒါစကားတွေ့တဲ့တွေတော့ပါဒါပေမဲ့ထက်နေတဲ့အချိန်မှာနည်းနည်းလေးနည်းနည်းမတွတ်တော့ဘူးညင်ပါလားဟိုရှုတင်ပါလဲအဲ့တိုင်းပဲထက်ပြောတာပဲဇင်ကနားထောင်တာသူသူကြီးသာပြောရင်ရှိရဲ့သူငိုညာပြောရင်ငိုမဲ့သူစိတ်လိုစားပြောရင်စိတ်တိုးရဲ့သူပြောသမျှဟောပဲနော်ရှုတင်ပါလဲအဲ့လိုမျိုးလုံးဖြူသူပဲစိုက်ကြည့်ရုပ်ရှင်တစ်ခုကြည့်နေတယ်ပဲမူးအပြည့်နဲ့ကိုကြည့်နေတယ် family ကြောင့်ပြောရင်လဲအဲ့လိုမျိုး drama ကြောင့်ပြောရင် drama ဟာတာကြောင့်ပြောရင်ဟာတာအဲ့တော့အဲ့မူးနဲ့ကိုယ်ကိုလေရုပ်ရှင်တကားကြည့်နေတယ်လို့ထိုင်ကြည့်ပြီးလိုက်ခံစားပေးရတယ်ဟုတ်တယ်အဲ့လိုရှင်တော်ဆိုလဲလို့ထပ်ပြောတာပဲဇင်ကသူများနဲ့ဆိုရင်ဇင်ကအဲ့လိုပြောတာပဲနောက်ထောင်တယ်မှာတော့ဇင်ကပါတယ်အဲ့လိုမျိုးကိုတယောက်ထဲသာမင်းနေတာမပြောဖြစ်ပြောနေရပုံစံမျိုးပါတော့ကိုတယောက်ထဲမင်းမပြောဖြစ်ပြောမယ်အများနဲ့ဆိုဇင်ကတိတ်ပြောတော့နောက်ထောင်ဖြစ်တာပဲဇင်ကနောက်ထောင်တော့ကိုကြိုက်တယ်ကွာဘယ်သူနဲ့ပြန်ပြန်ကိုပဲနိုင်နေတာပါနိုင်တာပါသူနဲ့နိုင်တာအဆက်မတော့မဖြစ်လို့မမီဘူးလည်းမလုပ်လိုက်ပါလားသူတခုချာကွာလကားနေပြိုင်တာပြိုင်နိုင်နေရသူ့လည်းမရဘူးဆက်နေကြပြီလူနေနိုင်နော်အမေရတယောက်ရှိတယ်မင်းလေးအဲအပြိုင်ဇင်းတော့မရလိုက်နိုင်တယ်သူနဲ့သူနဲ့အပြိုင်တော့အပြိုင်အပြိုင်လိုက်နိုင်တယ်ဒါပေမဲ့သူကိုမရှိလို့မရဘူးဝိုင်ရကိုနဲ့ကြမှာသူကသူကလာပေါ့နော်နေရှိမှထွန်းလင်းအောင်ထွက်တဲ့လာလို့ပဲကိုမရှိရင်သူအိုးနဲ့မဆင်းဆောင်မြတ်မေလေးလေးမရှိဘူးရှူတင်မှာကိုမလာရဲ့ရက်ဆိုလေဘယ်မှာလဲဗီဒီယိုတို့အလားဗီဒီယိုတွေပို့တယ်ဆိုသူဆိုဗီဒီယိုတွေပို့တယ်ပို့ဗီဒီယိုတွေပါပို့တယ်အိမ်မအိမ်မကိုကအိမ်မထပ်နေလဲပြင်လိုက်တော့နောက်ဆိုရှူတင်ဆိုဒီထက်ကိုပါခေါ်ခိုင်းမယ်တိလားအဲ့လိုဟုတ်တယ်ဟုတ်တယ်အဲ့လိုလေပြောချွဲနဲ့ချွဲတက်တာအရင်မမေးလေးရတတ်နေမယ်အတော့ပေါင်းလောင်းကျော်ညို့ကနေပြီးပြောင်းလိုက်မယ်မြောင်3000ဆက်မြောင်ဦးစိတ်ကုန်နေမြောင်ညို့ဦးစိတ်တော်ကဟိုမှာကိုကျော်တက်အောင်အေးကိုကျော်အချိန်လုံးစိတ်တုံနေရတယ်သူကိုယ်ကိုယ်လွယ်နေလုံးလို့ဟုတ်ဟုတ်တယ်အဲခမန်းရှိတော့ဟိုဟွာအဲတရင်ကျွတ်လောက်ချင်တယ်နော်တရင်ကျွတ်လောက်အဲ့လောက်လောက်တော့လွတ်မချင်တာပဲပေါ့နော်ဒါလား6လောက်ကြာအောင်မယ်တက်အောင်မယ်ဟုတ်ကဲ့ဟုတ်ပါအရင်ကပြောတာ production ဆိုတော့ဟိုထက်ကိုတော့ဒါမင်းသမီးໃຊ່ပါဟုတ်တာပေါ့
ပြောလိုက်ပြီးတော့မိဖုရားရှင်မှာမေးပေးတယ်မောင်လေးမကြည့်ရမရိုက်လို့မရတော့ဘူးကောမင်းသမီးပေါ့ဒါ production ပြင်နိုင်မင်းသမီးပေါ့ပြင်နိုင်မင်းသမီးမင်းသမီးက producer ပေါင်းနေရတယ်ကွာအဲမတော်မရှိပါဘူးမရှိတော့မရှိပါဘူးမရှိပါဘူးချက်လို့ဝိုးရိုက်မှာသူကပွင့်လင်းတာပေါ့နော်ပွင့်လင်းတယ် open open အဲ့ open ပွင့်လင်းလင်းပဲသိရှင်းတယ်ဟုတ်တယ်တရားဟိုမင်းကလည်းဇင်သိချင်တဲ့မိကွန်းဆိုရင်တဲ့ပဲထပ်နေအဲ့လိုပြောလိုက်လားဘက်ကလည်းငါပြောလိုက်တယ်ဟုတ်တယ်ไล่แกเนี่ยบอกว่าเอาหลุပြောอ่ะเลยสรุปอ๋อหลุပြောไล่แกสรุปอ๋อเออๆ B ว่ะวะเนาะเดี๋ยวก็งาเปียวเดี๋ยวก็งาเปียวเออเออหลุပြောเลยยุ่งเลยเดี๋ยวก็จะเปียวยุ่งเดี๋ยวก็จะเจ้ามาจ้ะไม่มีชื่อสรุปติอ่ะเพราะว่าโหเนี่ยแหละเนี่ยในเนี่ยมาရှင်น้องอ่ะทิชชี่เนี่ยตัวก็แลทิชชี่เปียวอยู่แต่หมอหมอเลยสรุปก็ไม่รู้เนี่ยเรียนเนี่ยตัวอาจารย์จ้ามามินิมิไซต์หลุไม่ရှင်เนาะโอเคเออเนี่ยก็บาเลยงาบาเลยเออมาเอ่อแกก็ပြောมาเลยสรุปชื่อที่มามินิมิสงสารงาตุ๊กตางาไม่ใช่ไม่ရှိเว้ยนะกว่าตุ๊ล่าล่ะตุ่ยแล้วเนี่ยไอ้หลุถ่ายจี้แท้นี่ล่าไล่ตาล่าไล่ตาถ่ายจี้ไอ้หลุตัวแรกเลยเซียนล่าไล่ตาเจ้าเดียวเนี่ยถ่ายเลยเลยถ่ายเลยเลยอะไรเลยแต่ชั่วโซมันล่าล่ะปုံเป็ดเนี่ยมีอะไรคาราล่าออกมาณีจ้ะอติอ่ะมันล่าออกไม่เปียวเออไม่ได้สาอ่ะเปียวเออมันล่าออกเดี๋ยวมันลุกแล้วเดี๋ยวลุกแล้วมันลุกแล้วเออไอ้หลุမျိုးเนาะไลฟ์ใส่ปูไปอ่ะป่ะโกอะล่าแท้เออโกอ่ะตัวใส่ปูตัวกูใส่ปูไอ้หลุမျိုးนี่จี้ไปอ่ะว่ะโกเจ๊ซาเลยอ่ะจ้าเนี่ยฉိတ်แค่ลุกได้เฉยมายายๆเนี่ยบลาเฟ่ปิมันปิมันมีตาหมู่ใส่แท้เนี่ยหีมะอะยิ้นหลุမျိုးยายๆล่ะเปียวมีดีไอเลเจสุบ้า